အဲ့ဒီ68တုန်းကတော့ကျမတို့က community level မှာပဲရှိရဲ့လေ national level မှာရှိတာတော့အင်္ဂဦးဝင်းဖေးတို့အင်္ဂဦးထွန်းဝေတို့အဲဦးမိုးသူတို့ဦးအောင်ရင်းတို့ပေါ့သူတို့ကအဲ့မှာ involve ဖြစ်ပါကျမတို့ကကျမတို့ရုပ်ရှင်အစုအဖွဲ့အနေနဲ့ပဲပါတာဖြစ်ပါတယ်ဟိုအဲ့ဒီအချိန်တုန်းကတော့လူတွေအကုန်လုံးကဟိုအရန်သွေးစီကြတာဒီလိုတယောက်ကိုတယောက်ဆဲတာတယောက်နဲ့တယောက်ရန်ပြစ်တာတွေမပြစ်ခဲ့ဘူးလွန်ခဲ့တဲ့အနှစ်30ဒီအချိန်ကာလတအားသွေးစီတာပဲအဲတရုတ်ဆောင်ရောဒါရိုက်တာရောအဲချမ်းသာတဲ့လူရောဆင်းရဲတဲ့လူရောအကုန်လုံးလမ်းလျှောက်ကြတာပဲကျမတို့မှာကားတွေရှိလေဓာတ်စီမရှိဘူးလေအဲ့တော့ကားတစ်စီးနဲ့ဆုတ်သွားတာတွေပဲလောက်ရပါတယ်ဒီလိုအချိန်မျိုးဆိုရင်တယောက်ကြီးနေပြတာများလို့အဲ့ဒီနေလို့ပြောပြီးဘယ်လိုလုပ်ရလဲကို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 ပိုင်နေအဲဟိုဒီအချိန်မှာတော့ကျမကဟိုတငယ်ချင်းတွေကိုလည်းလွတ်နေအလေးချောင်းကတငယ်ချင်းတွေအများကြီးလည်းပဲပါသွားတာရှိအဆူအဖွဲ့တွေကတချို့ကဘဝကိုဆင်းရဲစွာနဲ့ပြတ်တန်းနေရတဲ့လူတွေလည်းရှိဒါကြောင့်မလို့သူတို့အတွက်ဆိုကြတစ်နှစ်မှဒီတည့်ရက်တော့ဘဲမမထွက်ဘူးဆိုတော့တယောက်တည်းနေပြင်အောင်နေပါလေဒီလူနေချင်းအပြင်ကိုတကိုယ်တည်းနဲ့ကိုပေါ့နော် morning လောက်တာပေါ့ဝမ်းနေချင်းအထိတ်မှတ်ကိုအဲလောက်လာခဲ့တာ29နှစ်ရှိပါခင်ဗျာတကယ်ကြီးလေရှိရဆိုအဲ့ဒီဟာကြီးပြောပြတကယ်တော့88အရေးခင်ဖြစ်တာကျမတို့တက်တန်းကြောင်းခဲ့တဲ့အတိခဲ့တာလေ60လေကုနှစ်မှာလည်းရှိခဲ့တယ်69ကုနှစ်မှာလည်းရှိခဲ့တယ်ကျွန်းဆွယ်မှာလည်းရှိခဲ့တယ်82ကုနှစ်မှာလည်းတက္ကသိုလ်ကျောင်းမှာရှိခဲ့တယ်84ကုမှာလည်းရှိအဲ့လိုလှုပ်ရှားမှုတွေအနေပြီးတော့မှတဖြည်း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 ချင်းနဲ့အမေရိတက်လာတာဖြစ်တယ်အဲ့တော့ကျမတို့လည်းဟာကျောင်းသားဘဝတွေကပါခဲ့ရတာပါဟုတ်ကဲ့တကယ်ချင်းတွေလည်းခုနကဘာသာရိုးလည်းပြောလိမ့်မယ်တင်တချို့လည်းပဲဟာကြောင်ထွက်သွားရတဲ့အကြောင်းတက်ရအောင်တချို့လည်းပဲအခြေထောက်မှာဖက်နှက်မပါဘဲနဲ့နိုင်ငံတစ်ဖက်နိုင်ငံကိုထွက်ပြေးသွားတဲ့လူတွေလည်းရှိတယ်ပေါ့နေပေါင်းမြန်မြန်စွာကြာမှာပြန်တွေ့ရတယ်လည်းရှိပါအဲ့ဒီအချိန်လေးတုန်းကဟို national level မှာလုပ်တဲ့ဆရာမကြီးတို့မြင့်မြင့်ခင်ဆိုရှင်ကျမတို့ကဟို college ကြောင်တက်တဲ့ခါတည်းကျမတို့ဟို contract ဥပဒေပါသူကသင်ပေးတာအောင်သူလည်းပဲ2019နှစ်လောက်ကြာမှအမေရိကန်မှာပြန်တွေ့ရတာရှိတယ်လေစိတ်မကောင်းစရာလူတွေတွေ့ရတာကျမတို့ generation တွေတော့မကောင်းဘူးကျမတို့ generation next generation တွေလည်းဒီလိုပဲဟိုပညာမတင်လိုက်ရပဲနဲ့ကျောင်းကနေထွက်သွားတာတွေလည်းရှိတယ်နောက်ပညာမတက်တဲ့ခါကျတော့စင်စင်ရဲ့ရဲ့နေရတာပေါ့နော်အောက်ကြတဲ့အလုပ်တွေလုပ်နေရတဲ့လူတွေလည်းပဲတွေ့ကြတာစင်ကောင်းတမတို့အားလုံးကဟိုကျမကပါစပြီးတော့ပြောရပါတော့နော်ဟိုလမ်းမမထွက်ပါနဲ့အောင်ဆိုရင်တော့မထွက်တာဟာအန္တရာယ်ကင်းပါတယ်ပေါ့နော်ဟိုဒီအချိန်မှာဆုံးဖြတ်ရတာပဲအဲတချို့ကမရအရာထွက်မှာပဲဆိုထွက်သွားတဲ့လူတွေပေါ့နော်အဲ့ဒါတွေကဒုက္ခရှိလိုက်တာတွေ့လိုက်ရတာပေါ့နော်ဒီအဲ့ဒီနေ့အတွက်တမတို့ကတော့အန္တရာယ်ကင်းဖို့အတွက်ဆိုတော့ခဏစောင့်ကြည့်လိုက်အောင်ဟိုစက်2နာရီထွက်တာနဲ့4နာရီထွက်တာနဲ့4နာရီပဲကွာတယ်လေအဲ့တော့ဒီရေဒီယိုနားထောင်လိုက်ဦးမယ်ဆိုနားထောင်တာနားထောင်နေအချိန်မှာပဲအဲစစ်တက်ကအာနာလွှဲပြောင်းယူပါတယ်ဆိုပြီးတော့အဲ့ဒီရေဒီယိုကသတင်းကြေညာပါအဲ့ကြေညာတဲ့သတင်းကိုဟိုနားထောင်ကြတဲ့လူတွေအထက်ထဲမှာပေါ့နော်အခုအကယ်ဒမီတွေအများကြီးရတဲ့ဒါရိုက်တာတယောက်ပါတယ်အဲ့ဒီချိန်တော့ကသူကဟိုရုပ်ရှင်မန္တလေးဘက်ကရုပ်ရှင်ကွန်ပဏီတစ်ခုမှာရှူတမန်နေဂျာလုပ်နေတဲ့လူလေးအဲ့ဒါသူကနေပြောမှလေကျမကခဏခဏသတိပေးတယ်လေငါတို့အာနာသိရင်ဘာလုပ်မလဲဆိုတော့အစင်းသိပြင်ထားရင်ကောင်းမယ်လို့ဆိုပြောတဲ့ခါတိုင်းမဖြစ်နိုင်ဘူးလို့သူကဆိုပြောတာပြောတဲ့ခါကျတော့သူကဝန်းတာသွားတာပေါ့နော်အာနာသိနေလို့မပြောဘဲအာနာလွှဲပြောင်းယူပါတယ်ဆိုလိုက်တဲ့အချိန်မှာသူကအယံဝန်းတာသွားတော့လမ်းမဘလန်ပေါ်ယူပြည့်တက်ပြီးတော့ပါအကုန်လုံးကြားအောင်អော်တာပေါ့ဒါအာနာသိနာမဟုတ်ဘူးအာနာသိနာမဟုတ်အာနာလွှဲပြောင်းယူလာဆိုကျမလည်းဟဲ့နေဆောက်ယူလားလို့အာနာလွှဲပြောင်းယူယူသိသိနေပြေးလိုက်ရပြီမလားလို့ဆိုအဲ့ဒါ very စကားများကြတာပေါ့နော်အဲ့ဒီနောက်ပိုင်းမှာတော့စည်ရင်တစ်ခုထွက်ပါတယ်အဲ့ဒီစည်ရင်တစ်ခုထွက်တော့ကျမကပြင်းမလို့ဘူးလေအရှိကနေအလံနဲ့ကင်မိထားတာဆိုတော့အဲ့ဒါဟိုနှစ်နီးရှိတာပေါ့နော်ညကြမှာ
အိမ်ကနေပြီးတော့ခေါ်သွားပြီးတော့စစ်ဆေးတဲ့လုပ်ကိုလုပ်မလားဒါမှမဟုတ်လို့ရှိရင်အဲကိုယ်တိုင်းပဲနေဘက်ကိုလာပြီးတော့လုပ်မလားဆိုတော့အဲ့လိုပြောပါတယ်ပြောတဲ့အချိန်မှာအန်ကဦးခင်စောတို့ဦးညွန်ဝင်းတို့ကနေတော့အဲ grace အရင်သွားလိုက်ပါဆိုပထမဆုံးကျွန်မလွတ်လိုက်တဲ့ရေးကြီးအဲ့ကိုဘာလို့လဲဆိုတော့ဟိုသူတို့မိတဲ့မိခွန်းနေရယ်ကျမတို့အားလုံးဘာဖြစ်လို့လမ်းပေါ်ရောက်လာလဲဆိုတဲ့ဟာ line of defense ပေါ့နော်ကျမတို့တဲ့အကာအကွယ်ဖြစ်နိုင်မဲ့ platform တစ်ခုကိုရှာဖို့ဆိုတော့လွတ်လိုက်ပါအဲ့ဒါနဲ့သွားပါတယ်အဲသွားပြီးတော့ညှိခဲ့တာပေါ့နော်ကိုလူတွေကိုအထီးမနာရလေအောင်ဆိုရင်အနှစ်ယောက်တစ်ရက်လာပါမယ်အာဒီ list ထဲမှာပါတဲ့လူအကုန်ဘယ်မှမပြေပါဘူးအာလျောက်အောင်လာပါမယ်အစ်မလည်းလာပါတယ် now ဟိုလူတွေအကုန်လုံးလမ်းပေါ်ရောက်လာတဲ့ရောက်လာတဲ့အကြောင်းရင်းတွေဟာလူမှုဒုက္ခတွေအကြောင်းကိုကျမက personal level မှာဆွဲပြီးတော့ပြောပါတယ်ဘာလို့လဲဆိုတော့ line of defense ဟာ national level မှာပြောရင်ဟိုတိတ်မလွတ်နိုင်ဘူးလေကြောင်ရှိသူတို့ ਨੇ ထိတ်တိုက်တွေ့ရကြတယ်ဒါကြောင့်မို့ကျွန်တော် personal level မှာ community တည်တည်လေး ਨੇ ရုပ်ရှင်လောကလေးဆိုတဲ့ဟာလေးတစ်ခုဖြစ်အောင်ကိုအဲ design လုပ်ပြီးတော့ဖြည့်ခဲ့ပါတယ်နောက်ကျမတို့ကရုပ်ရှင်လောကသားတွေအနေနဲ့ကတော့ဟလာညနေ၄နာရီလဲပဲအိမ်ထဲကအိမ်ပြန်ထွက်ရအောင်နောက်ဟိုလူ၅ယောက်တက်ပို့ပြီးတော့မစူးရဘူးပေါ့နော်အဲ့ဒါမျိုးတွေရှိရတဲ့ကြောင့်မလို့အဲ့ဒီချိန်တော့ဥတုမောင်တို့သာဓုချန်ကဝင်းတမြော်ရဲမှာရှိတယ်။ညွန်ဝင်းအိမ်ရှိတယ်။အာဥခင်ဇောင်းရှိတယ်။အဲ့လိုမျိုးမှာကျွန်တော်တို့အိမ်နေမှာတွေ့ရတယ်။တွေ့ပြီးတော့မှငါတို့ဘာလုပ်ကြမလဲဆိုပြီးတော့မှအဲ့ရုပ်ရှင်အစီအုံထောက်မှုပေါ့နော်အဲပထမတော့ကျမကရုပ်ရှင်သမဂ္ဂပဲလိုချင်တယ်ဘာဖြစ်လို့လဲဆိုတော့အဲကိုရီဖြစ်တဲ့အချိန်မတိုင်ကလေးမှာဟိုသမဂ္ဂဆိုဝေ့ဖ်ကြီးအကြီးကြီးဖြစ်ခဲ့တာဆိုတော့အဲအဲ့ဒီအချိန်တုန်းကတော့လူတွေအားလုံးကလည်းစီးလုံးကြတယ်အာတုံတိုင်ုံလည်းအတ္တတွေမပါချဘူးလေတုံလှုပ်နေတဲ့ကာလတစ်ခုကနေရောမှကြော်လာတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုအင်အားပူပေါင်းမှအင်အားရှိမှဆိုတော့သူတို့နားလဲသွားတာအဲအဲ့ဒီလူအယောက်20ထဲမှာ19ယောက်ကအမျိုးသားတွေဖြစ်ပြီးတော့ကျမတို့အမျိုးသမီးတယောက်အနေနဲ့ပါပါတယ်နှစ်နှစ်သက်တမ်းထားပါတယ်ရွေးကောက်ပွဲကိုလေနှစ်နှစ်တစ်ခါလုပ်ရမယ်ဆိုအဲ့ပထမနှစ်နှစ်သက်တမ်းကိုလုပ်ပေးနေတဲ့အချိန်အတွင်းမှာပဲပူစာပင်စာပင်စာပေါင်းစားတဲ့လူတွေကိုတွေးလိုက်တာပေါ့နော်တွေးလိုက်ပြီးတော့ဟိုကိုရှင်မှာဖြည်းဖြည်းပြီးတော့ဒူးတွေတောက်တောက်နေတာတွေ့တော့ဒီလုံးနဲ့ငါနဲ့တော့မဖြစ်ဘူးနဲ့တူရဲဆိုတော့အဲ့ဒါကျွန်တော်လည်းဟိုရုပ်ရှင်ရိုက်နေလို့ရှင်ဒီထဲမှာပါနေမဲ့တူလို့ဆိုရုပ်ရှင်မရိုက်တော့ဘူးဆိုပြီးတော့ဒီထားပစ်ခဲ့လိုက်တာပေါ့နော်10နဲ့15နဲ့ပေါ့အဲ့တော့ momentum အနေနဲ့ကတော့ဒီ88မှာရှိခဲ့တဲ့ရုပ်ရှင်သမားတွေရဲ့စီးလုံးညင်ညွတ်မှုတွေနောက်တူညီတဲ့အန်တီမာရည်မှန်းချက်တွေပေါ့အဲ့ဒါတွေကတော့ဟိုရာဇဝင်မှာတော့တသက်တခါလို့ထင်ပါတယ်ဒီမှာခံစားမိလိုက်တာတော့အဲ့ဒီအချိန်တုန်းကလူတွေအကုန်လုံးဟာလမ်းမို့ရောက်လာကြတယ်ဒါပေမဲ့ road map မရှိဘူးဘယ်ဟူသွားမလဲဆိုတာမရှိဘူးအဲ့တော့ဟိုဘောကျလမ်းမကြီးဘဝနေဘရောမှာမြောက်ဘက်ကနေတောင်ဘက်ကိုတအုပ်ကရှောက်လာတယ်နောက်အုပ်စုတအုပ်စုကနေမြောက်ဘက်ကတောင်ဘက်တောင်ဘက်ကမြောက်ဘက်အဲ့လိုတွေရှောက်ကြရှောက်ရင်းနဲ့လေကောင်ကြီးမှတဲတဲ့ကြီးတွေ့သွားတွေ့သွားပြီဆိုတဲ့အခါကြလို့ရှင်ဟိုဘက်ကြီးပဲခွဲထွက်သွားကြတယ်ဒါကိုဒီမှာအဲ့ဒီကလေးကခံစားမိရဲ့ symptom ပေါ့နော်ဒါဟာဟိုခွဲသွားမဲ့သဘောရှိတယ်ဆိုတာဘာလို့လဲဆိုတော့ဟို roommate အနေနဲ့အုပ်စုတအုပ်စုကလေအပေါ်ကနေပြီးတော့မှလေအဲဘယ်အဖွဲ့ကတော့ဘယ်နာကိုရှောက်လာမယ်ဘယ်နှစ်နာကြာရင်နောက်တစ်ဖွဲ့ကတော့ဆိုရင်တော့ဒါကျမတို့စေယုံကြီးစုရက်ကိုပဲရောက်ရောက်လေဟိုရင်ဖဆပလာပန်းချန်စုရက်ကိုပဲရောက်ရောက်ပေါ့ဟိုရင်လှုပ်ပေးလို့ရတာပေါ့နော်အခုကတော့ system မရှိလိုက်ဘူးပေါ့အဲကိုအာယုံကြရတယ်ပဲလှုပ်ကြရတယ်ကိုစိတ်ထဲရှိတယ်လို့ပဲဒါဘာကိုပြတာလဲဆိုတော့ဟိုအန်တီမရီမန်ဂျက်ဆိုတဲ့ democratization community တခုကိုတော့လိုချင်တယ်ဒါပေမဲ့လို့ဘယ်လိုသွားရမလဲဆိုတဲ့ approaches ပေါ့နော်အဲချင်းကမှုနီလန်းနေရ strategy မရှိလိုက်ဘူးအဲ့ဒါလည်းပါတယ်ဒါကျမတို့ community level မှာဖြစ်တာပေါ့ဟို national level မှာကြတော့လေဒီလိုပဲတယောက်နဲ့တယောက်မှန်ရှိကြတယ်
ဒီအချိန်ကအလုံးပေါင်းရမယ့်အချိန်ဖြစ်တယ်ပေါ့နော်အလုံးပေါင်းလိုက်မှအင်အားတွေကပူပြီးသားဖြစ်သွားမှာဒါမဲ့လို့မပေါင်းနိုင်ကြဘူးပေါ့နော်ဟိုကိုယ်အတ္တတွေရှိနေတယ်နောက်ဘက်ကနေရောပါလာခဲ့တဲ့background တွေကိုအကြောင်းပြုပြီးတော့တယောက်နဲ့တယောက်လေတနတ်တွေနဲ့ပြစ်ကြတာအဲ့ဒီအချိန်ကဟိုတက်ကဟုတ်တယ်လူတွေကိုကြီးစံတနတ်နဲ့ပြစ်တာဒါပေမဲ့အပေါ် national level မှာရှိရဲ့လူတွေကတယောက်နဲ့တယောက်လေတနတ်တွေနဲ့ပြစ်တာအဲတယောက်ကိုတယောက်နင်နာကောင်းစီဆိုတာမျိုးပါတယ်ဟိုစမူစာဆိုတာမျိုးတို့ဘာတို့ညာအဲ့လိုမျိုးတွေအများကြီးပါတယ်တိလာအဲအဲ့ဒီကလေးဟာပေါ့နော်မြန်မာအလူမျိုးများဟာဟိုတတ်တတ်မမတ်နဲ့ပေါ့နော်ဟိုတခုတည်းသောလမ်းပေါ်မှာတက်နိုင်မှုအတွက်စကိုဟိုသိသတိမထားမိကြဘူးလို့ထင်တယ်အခုအနှစ်30ရှိလာလို့ပြန်ကြည့်တော့လေဒီလိုပဲတယောက်နဲ့တယောက်လေတနတ်နေနဲ့ပြစ်နေတော့မယ်အဲတော့ကျမတို့လည်းပဲဟိုလေတွေကလာတဲ့ဟာလေတွေမှရှိတယ်ဆိုပြန်လို့ဒါအရာဇဝင်ချောင်းဖြစ်တယ်လေကိုလူမျိုးတွေပုံကြီးဖြစ်တယ်ဆိုတော့တတိတော့ထားရမယ်သင်္ကန်းစာတွေယူရမယ်လို့ထင်ပါတယ်